ဟိုအဓိကပရိသတ်တွေလာတွေ့ရအားလုံးပဲမင်္ဂလာပါခင်ဗျာမျိုးစီတို့ live game ဖြတ်ပြီးတော့ခံစားကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဘာဘယ်လိုခံစားရလဲဒီကားကြည့်တော့ဟာပြန်ပါခင်ဗျာအရင်ကြောက်ဒီအားဆုံးကိုတွေ့ရနိုင်လေတဲ့ကအဲသူညာလေးကိုလာတော့သူပြောတာဟောနော်ဦးရှင်းပါပါရှင်ဓာတ်ဝင်လာစောင့်တော့ဦးတော်ဦးတော်ဟုတ်အဲအတန်းချိန်ဆိုအတန်းချိန်တွေလည်းရှိရယ်ဟိုအတန်းချိန်တွေလည်းရှိအတန်းချိန်တွေဖြတ်ပြီးဟိုလာကျောင်းလည်းလားဟွာဘာလဲလုံးဝစိတ်လှုပ်ရှားနေရအရင်အဲ့အကြောင်းအဓိကတော့ကျွန်တော်တို့အစီအမံရက်တရက်ကိုရွေးချယ်ပြီးတော့လာတွေ့ဖြစ်တာပါလေအဲဆယ်လျင်းဖြစ်သွားတာတော့ကံတရားတစ်ခုပါတို့ဆက်ပြီးတော့အဲဒီပါလေ page မှာတင်ခဲ့ရလင်းအဲလာပြီးတော့တွေ့မယ်ဆိုပြီးတော့လေဆိုင်ကယ်မြင်မြင်မောင်းပြီးတော့ကိုရောက်လာဒီလက်ဆောင်လေးတွေကသူ့ကိုပြတ်တယ်ပါကျွတ်ကျွတ်ချစ်တူမရှိအောင်ရှင်ရေရေပျော်ပျော်စိတ်လုံရှားတယ်တော့မတွေ့ဘူးပြင်မဟုတ်အရင်ပြောရင်တင်းစောင်းဝဲရှိလေတိုင်းမလားအဖေကသူ့အရင်ချစ်တယ်ပဲနေရပဲဖြစ်ဖြစ်လေသူ့ဟိုလေးလေးလေးစားရယ်ကိုယ့်ရဲ့အကူတယောက်လို့ရောပြီးတော့ဒီသူ့ရဲ့တယောက်ဆောင်တာလေးကြည့်ပြီးတော့အဲဆိုတော့လေးပြဆိုင်မှာလေးကြည့်ပြီးတော့အဲဆိုတော့အကုန်ကြိုက်ပါတယ်သူ့ရဲ့ဘယ်ချက်နေနေကြိုက်တယ်အရင်တစ်ခါကမနောဟရီမှာတစ်ခါတွေ့ဘူးတဲ့အဲ့ကနေကအဲ့ကနေကကြိုက်တာပြောတာပေါ့သူတို့နဲ့တွေ့ရတာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျ